ဆက်စားဖွဲ့ခြင်းတော့ခုနှစ်ယောက်ရှိတယ်ပေါ့เนาะဖွဲ့ထဲမှာတထောက်ဆက်ပေါ့ပေါ့အဲ့ဒီတော့ကတော့ဒီညီမတို့ပိုင်လော့ပရိုဂရမ်တစ်ခုရန်းနေပုံစံမျိုးနဲ့ပဲညီမတို့စခဲ့ရပြီတယောက်ချင်းစီအနေနဲ့ညီမတို့ရဲ့ visual trend အနေနဲ့အကြတော့ဒီညီမတို့သွားတဲ့ပုံစံကြီးအကြတော့ ညီမတို့ဒီ disclosure ကျတော့ညီမတို့ရဲ့ဒီဒုတိယဓာတ်ပုံပြပွဲပေါ့เนาะဒီ disclosure ပြပြီးတဲ့အချိန်မှာတော့ဒီမှာ collective ရဲ့အဲ့လိုမျိုး activities တွေလဲပို့ပြီးတော့များလာရဲ့ပေါ့เนาะများလာပြီးတော့ညီမတို့ရဲ့ဒီ outreach သဘောမျိုးပေါ့เนาะအဲ့ဒါကလည်းပို့ပြီးတော့ဟိုကျယ်လာရဲ့ပေါ့เนาะပြီးတော့ညီမတို့ဒီ disclosure မတိုင်ခင်ကဆိုလို့ရှိရင်ဒီ2017မှာပဲဒီ collective growth collective to community ဘလို့ဆိုတော့ဒီမြန်မာပြည်လိုဒီဟိုရှေ့တောင်အရှာကဒီလိုအာစီနီမှာဆိုရင်ဟိုကွန်မြူနတီအာမကောင်တဲ့ဘူးအင်စတီတျူရှင်အာမကောင်တဲ့ဘူးပေါ့နော်နောက်နောက်နှစ်တွေမှာတော့ဒီမှာ collective က community တစ်ခုထိသွားအောင်ပါဖို့ဟိုညီမတို့ရည်ရွယ်ထားတယ်ပေါ့နော်